ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းအောင်ကျော်ရေးသားခဲ့တဲ့ကိုရောင်စိန်နဲ့ထူးဆန်းသောဂါထာဆိုတဲ့ဝတ္ထုဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေကျုပ်တို့ရဲ့မခန့်အင်းရွာကလေးမှာရောင်စိန်ကြီးဆိုတာက2ယောက်ရှိပါတယ်ရွာမပိုင်းကရောင်စိန်ကတော့ညာဘက်လက်တစ်ချောင်းနည်းနည်းတူနေတဲ့အတွက်သူ့ကိုလက်တူရောင်စိန်ကြီးလို့ခေါ်ပါတယ်ရွာလယ်ပိုင်းကရောင်စိန်ကတော့ငငယ်တုန်းကနေဗံရွာတကြီးဦးမောင်တို့ရဲ့အိမ်မှာတလောက်ငွေတစ်ချက်နဲ့ခွေးကြောင်ရတာမို့လို့ခွေးရောင်စိန်လို့ခေါ်ပါတယ်အခုပြောပြမယ့်အဖြစ်ပြက်ကလေးကတော့ရွာလေပိုင်းကခွေးရောင်စိန်ဆိုတဲ့လူရဲ့အကြောင်းပဲဖြစ်ပါတယ်ကျုပ်တို့ရဲ့ငခန့်အင်းရွာကလေးမှာတော့နှွေမိုးနယ်ဆောင်ဆိုသလိုရွာရဲ့လုံခြုံရေးအတွက်ရက်ွက်ကင်းတဲ့ကလေးကိုစောက်ပြီးညစဉ်ညတိုင်းကင်းဆောင်ကြရပါတယ်ကင်းကိုတညမှာ၄အိမ်သတ်မှတ်ရင်းနဲ့ကင်းဆောင်ရပါတယ်နေဗံရွာမဘက်ကတော့မိယထာတန်လန်းဘေးထိတ်မိယထာလုံသမားကိုသိန်းတို့ရဲ့အိမ်ကလေးနှဘေးမှာကင်းတဲ့ဆောက်ထားပါတယ်ကျုပ်တို့ရဲ့ငခန့်အင်းရွာလေးကတော့ကိုချန်ထွန်းတို့ရဲ့အင်္ဂလိပ်ရှေ့တာလန်းလေးရဲ့မျက်နှာစာမှာကင်းတဲ့လေးဆောက်ပြီးတော့ကင်းဆောင်ကြပါတယ်တချို့ကတော့ကင်းငါဆောင်ပြီးအချို့ကတော့အငါကင်းဆောင်ငါဖို့နေနေတသားစားဝေနေရေးကိုတော့မှအနိုင်နိုင်မို့လို့ကိုတိုင်းဆိုသလိုထွက်ပြီးတော့ဆောင်ကြပါတယ်ကင်းကလည်းတလကိုတစ်ခါလောက်ကြတတ်ပါတယ်ကင်းကြတဲ့ရက်တွေဆိုရင်ဆယ်အိမ်မူးလို့ခေါ်တဲ့တော်ဝင်ရှိသူတွေကမနက်လောက်ခရေကကင်းကြရဲအိမ်တွေကိုလိုက်ပြီးတော့အတီးပေးပါတယ်ညဆိုရင်တော့ခေါင်းအုံဖြာနဲ့ဓမီးလေးတစ်ချောင်းကိုကင်ရင်ကင်းတဲလေးစီကိုထွက်ပြီးတော့ကင်းဆောင်ရပါတယ်ကင်းဆောင်လဲဆိုတာမျိုးကကင်းတဲကိုသွားပြီးတော့ထိုင်နေုံနဲ့မပြီးပါဘူးကင်းတဲမှာချီနောင်ထားတဲ့တန်ချောင်းလေးကိုလည်းအမဲမပြတ်ခေါင်းရင်းနဲ့မအိပ်မနေဆောင်ရပါတယ်တစ်ခါတစ်ခါများမှာတော့ကင်းတဲမှာလူနှစ်ယောက်ကကြံနေခဲ့ပြီးတော့ကြံတဲ့နှစ်ယောက်တို့ကရွာကိုတပတ်ပတ်ပြီးမတင်ငါတဲ့လူတခိုးတူဝဲဆိုရင်ဖမ်းစတဲ့ကင်းလဲတဲ့အလုပ်တွေကိုလည်းလုပ်ရပါသေးတယ်တခါတလေကြတော့လေနေဗံရဲစခန်းကရဲတွေကကင်းတဲလေးတွေရှိရာကိုကင်းလိုက်စိတ်ရင်နဲ့ကင်းသားတွေအိတ်မအိတ်ဆိုတာကိုစစ်ဆေးပါတယ်အဲဒီလိုစစ်တဲ့အခါအိတ်နေမဲဆိုလို့ကတော့စောင်းဒါမှမဟုတ်ချင်းတော်တစ်ခုခုကိုယူသွားပြီးတော့မနဲ့လင်းတဲ့အခါမှရဲစခန်းမှာသွားပြီးတော့ပြန်ရွေးဒါမှမဟုတ်ပေါင်းနှုတ်မျက်နှုတ်ရေသေးရေခတ်စတဲ့ဓာတ်မျိုးတွေကိုထမ်းဆောင်ပြီးတော့မှမိမိတို့ရဲ့ပစ္စည်းများပြန်လည်ရရှိတာဖြစ်ပါတယ်ဒါကြောင့်မို့လို့ကင်းဆောင်ပြီးဟဲ့ဆိုရင်တော့နည်းနည်းလေးမှမငိုက်ဝင်တော့ပါဘူးဘာဖြစ်လို့လဲဆိုတော့ကင်းမိမှာဆိုလိုပါကင်းမိတယ်ဆိုတာထက်အပြစ်ဒဏ်ကိုလူမြင်သားတဲ့ဈေးကားဂိတ်စတဲ့နေရာတွေမှာလှုပ်ခိုင်းတာမို့လို့မအိပ်ဝင်ကြပါဘူးနောက်ပြီးတော့လေမိမိတို့တာဝန်ကြတဲ့ညမှာတစုံတရာအပြောက်အရှာအမှုအခင်းတွေမရှိရအောင်လဲဆူတောင်းရပါသေးတယ်။ပျောက်လို့ရှာလို့ကတော့နာပြီသာမှတ်။အ ਨੇ ဆုံးတော့ထုချေလွာတင်ရမယ်ဆိုတာကသိချနေပါပြီ။ဒါကြောင့်လဲကင်းကြတဲ့ညဆိုရင်ကင်းတဲ့တန်ချောင်းလေးကိုနာယီမလက်အောင်ခောင်းရင်းနဲ့သတိပေးရင်မိမိကိုယ်တိုင်ကလည်းမအိတ်ချင်အောင်လို့အစားအသောက်တစ်မျိုးမျိုးကိုချက်ပြုတ်စားဒါမှမဟုတ်လက်ဖက်လေးပါလေးအင်းငါတုတ်လာပြီးတော့ကင်းတဲ့ကိုရောက်တော့မှရင်းနှွေးချမ်းအိုးလေးတိုးလောက်တဲချပြီးစားကြတော့ကြစကားပြောကြရင်းနဲ့ပဲကင်းညကိုဖျက်တမ်းကြရပါတယ်ကိုရောင်စိန်ဆိုတာကလူပြိုကြီးပါဒါကြောင့်မဲအိမ်ထောင်ရှိတဲ့သူတွေထက်တော့သူကကိစ္စဝိစ္စနဲ့ပါတယ်သူကကင်းကိုလည်းပင်တိုင်းဆိုသလိုအငှားဆောက်ပါတယ်ဒါကြောင့်မဲတခြားလူတွေပြောင်းသွားပေမဲ့ညစဉ်ဆိုသလိုရောင်စိန်ကတော့မပြောင်းမလဲကင်းဆောင်ပါနေပါတယ်ကျုပ်ဆိုရင်တော့ကင်းဆောင်ရမယ့်ရက်လေးကိုမျှော်ရင်းနဲ့ပြောနေမိပါတယ်။ဘာကြောင့်လဲဆိုတော့ကင်းဆောင်ရက်ဆိုရင်ကိုရောင်စိန်နဲ့တွေ့ရပါမယ်။ကိုရောင်စိန်ကလူဆုံးဘဝဆုံးအတွေ့အကြုံအတော်ဆုံးပါတယ်။သူပြောပြတဲ့အကြောင်းအရာတွေဆိုရင်စိတ်ဝင်စားစရာအလွန်ပဲကောင်းပါတယ်။ဒါကြောင့်မဲကင်းရက်တွေမှာကိုရောင်စိန်နဲ့တွေ့ရင်တော့သူပြောပြတဲ့ဘဝအတွေ့အကြုံလေးတွေကိုနားထောင်ခြင်းလို့မျှော်နေမိခြင်းဖြစ်ပါတယ်။ဒီလိုနဲ့တညမှာတော့ကျွန်တော်ရဲ့ကင်းရက်လေးတရက်ကိုရောက်ရှိလို့လာပါတယ်။ထုံစံအတိုင်းကိုရောင်စိန်နဲ့ကျန်တဲ့လူတွေဖြစ်ကြတဲ့
ကျွန်တော်ရဲ့ရဲမြက်နဲ့ထုံးအောင်ကြီးရဲ့စတဲ့သူတွေပါရှိပါတယ်။မောင်စာပြောတဲ့အချိန်မှာတော့အဲ့ရလက်ကလေးကိုထမ်းရင်းကင်းတဲလေးစီကိုထွက်လို့လာခဲ့ပါတယ်။ကျွန်တော်တို့ရောက်တော့ကိုရောင်စိန်ကကင်းတဲလေးမှာရှိတဲ့ရေအိုးတွေကိုရေဖြည့်ပြီးကင်းတဲတဝိုက်နဲ့အနီးနားကိုဓမြစည်းလဲနေပါတယ်။ကျွန်တော်တို့တွေ့တဲ့အခါမှာတော့ဟာအောင်ကျော်မင်းရဲ့ကင်းအလှဲ့လားလို့လှမ်းမိပါတယ်။ဒါကြောင့်လဲကျွန်တော်ကဟုတ်ပါတယ်ကိုရောင်စိန်လို့ပြန်လည်းပြောဆိုလိုက်ပါတယ်။ဒီအခါကိုရောင်စိန်ကဒါနဲ့ကျန်းတဲ့နှစ်ယောက်ကကောကွာဘသူတွေလဲလို့လှမ်းမိပါတယ်။ဒါကြောင့်ကျွန်တော်ကလည်းဟောကျန်းတဲ့သူတွေကရဲမြင့်နဲ့ထုံးအောင်ကြည့်ပါလို့ပြန်လည်းပြောဆိုလိုက်ပါတယ်။ဒီလိုနဲ့ကင်းတဲလေးမှာကျွန်တော်တို့လေးဦးလူစုံတဲ့အခါမှာတော့ရေနွေးအိုးလေးတအိုးကိုတဲကြိုချတော့ကြရင်နဲ့ရှေးဟောင်းနှောက်ဖြစ်စကားလေးတွေကိုပြောဆိုလို့နေကြပါတယ်။ဒီအချိန်မှာပဲကိုရောင်စိန်ကဟဲ့အောင်လေငါတို့တခုခုလှုပ်ရှားကြရင်ကောင်းမယ်လို့ပြောတော့ရဲမြင့်ကမစားကြမလဲလို့မေးပါတယ်။ဒီအခါကိုရောင်စိန်ကငါတို့ကိုဖိုးမောင်ရဲ့အိမ်ခြံထဲကတရက်သီးမဲ့ရီသွားပြီးတော့ခူးကြမယ်လို့ဆိုပါတယ်။ကိုရောင်စိန်ရဲ့စကားဆုံးတဲ့ခါမှာတော့ကျွန်တော်တို့သုံးဦးလည်းတညီတညွတ်ထဲဟာကိုဖိုးမောင်ရဲ့အိမ်ကိုတော့ကြုတ်တော့မလိုက်ရဲပါဘူး။သူ့ရဲ့အိမ်ကခွေးကြီးကညဆိုရင်တိတ်ဆိုးတာဗျ။တနေ့ကုန်ကျိုးနဲ့ချီထားပြီးတော့ညဆိုရင်ခြံဝင်းထဲမှာလှုပ်ပေးထားတာ။တခိုးတူဝက်မပြောနဲ့။ကြောင်တို့ခွေးတို့တောင်မှအလုပ်ပေးတာမဟုတ်ဘူးလို့ဆိုတော့ကိုရောင်စိန်ကဟာငါနဲ့တာမင်းတို့လိုက်ခဲ့စမှာကွာမင်းတို့စိုးလာပါတယ်ဆိုတဲ့ခွေးပြပြဝင့်နေစေရမယ်လို့ဆိုပါတယ်ကိုရောင်စိန်ရဲ့စကားဆုံးတဲ့အခါမှာတော့ကျွန်တော်နဲ့ရင်းမြင့်တို့တယောက်ကိုတယောက်ကြည့်ကြရင်းနဲ့ဟဲ့အောင်လေမင်းတို့လိုက်မယ်မဟုတ်လားလို့ဆိုတော့ထုံးအောင်ကြီးကဟာမင်းတို့ကလည်းဟုတ်မှလောက်ကြပါကွာကိုရောင်စိန်ကလည်းမဟုတ်ပဲနဲ့မပြောပါနဲ့တော့ကြာတရသည်မစားရပဲနဲ့ခွေးကြိုက်လို့ကြောမကောင်းချာမကောင်းဖြစ်နေအောင်ပဲလို့မချင်မရဲလေတန်လေးနဲ့ပြောဆိုပါ रे ဒီအခါကိုရောင်စိန်ကလိုက်မာတာလိုက်ခဲ့စမ်းပါကွာမင်းတို့ကိုခွေးမပြောနဲ့ချင်းတော်မကြိုက်เสียရဘူးငါတာဝန်ယူတယ်လို့ဆိုပါ रे ဒီအခါထောင်းအောင်ကြီးကကျွန်တော်ကတော့ကင်းတဲမှာကြံရည်ရဲနဲ့စောင့်နေခဲ့မယ်ကိုရောင်စိန်လို့စကားဆိုပါ रे ဒီနောက်မှာတော့ကျွန်တော်နဲ့ရင်းမြင့်တို့နှစ်ယောက်ကိုရောင်စိန်နဲ့အတူရွာလေပိုင်းမှာရှိတဲ့ကိုဖိုးမောင်တို့ရဲ့အိမ်ကလေးကိုထွက်လို့လာခဲ့ပါတော့တယ်ရွာကလေးကတော့မှောင်မဲပြီးတော့တိတ်ဆိတ်လို့နေပါတယ်။ကင်းတဲလေးစီကနေလဲခောက်လိုက်တဲ့တန်ချောက်ခောက်တန်တွေကိုတစ်ခါတစ်ခါကြားနေရပါတယ်။ကျွန်တော်တို့ကတော့ဦးဖိုးမောင်ရဲ့အိမ်ဝိုင်းကလေးစီကိုတဖြည်းဖြည်းချင်းကပ်ရောက်ရှိလာကြပါတယ်။ကိုဖိုးမောင်ရဲ့အိမ်ဝိုင်းထဲမှာလွတ်ထားတဲ့ခွေးကြီးရဲ့ဟောင်းတန်တွေကိုလည်းကြားလို့နေရပါတယ်။ရဲမင်းကလည်းခြေလှမ်းကိုတစ်ချက်တုံးလိုက်ပြီးတော့ကိုရောင်စိန်ကြီးကျုပ်ကတော့မလိုက်ချင်တော့ဘူးဗျာ။ခမရကြလား။ကိုဖိုးမောင်ရဲ့ခွေးကြီးဟောင်းနေတဲ့အတန်းလို့ပြောလိုက်တော့ကိုရောင်စိန်ကမင်းမလဲကွယ်ကြောက်လိုက်တာလွန်မာရောလားအตาလေးသာလိုက်ခဲ့မင်းတို့ဘာမှမဖြစ်စေရဘူးလို့အထက်ထက်အမခံနေတာမို့လို့လိုက်ခဲ့ရပြီမဲ့ခြေလန်းတို့ကတော့မတော်မလက်တုံနှင်းနှင်းနဲ့လိုက်ပါခဲ့ရပါတယ်ဒီလိုနဲ့ပဲကိုဖူးမောင်တို့ရဲ့အင်္ဂလိပ်ရှိကိုရောက်လို့လာကြပါတယ်ဒီနောက်မှာတော့ခြံလေးရဲ့နဘေးကနေကပ်ပြီးတော့နောက်ဖေးတရက်ပင်နှမ်းများရှိရာသို့ထွက်လို့လာခဲ့ပါတယ်ဒီနောက်မှာတော့ကိုရောင်စိန်ကလက်ပြအချက်ပေးလိုက်ပြီးဟဲ့အောင်နေတိုးတိုးနေမင်းတို့ခဏနေလို့ဆိုပြီးပါဇက်ကနေတက်လှုပ်လှုပ်နဲ့နှစ်မိနစ်သုံးမိနစ်မြောက်ရွတ်ဖတ်နေပါတယ်ပြီးရင်နောက်မှာတော့ကဲကဲခြံထဲဝင်မယ်မင်းတို့ကငါရဲ့ရှိကိုတော့လုံးဝမကြော်တက်နဲ့ငါရဲ့နောက်ကနေသာရဲရဲလိုက်ခဲ့ကြမင်းတို့ရဲ့စိုးလာပါတယ်ဆိုတဲ့ခွေးကြီးကဟောင်ဖို့နေနေသသာငါတို့ကိုတော့မှမော်ကြီးရဲမှမဟုတ်ဘူးလို့ဆိုပါတယ်ကိုရောင်စိန်ရဲ့စကားဆုံးတော့ကျွန်တော်တို့၃ယောက်လည်းနောက်ဖေးခြံပေါက်ကနေကိုဖိုးမောင်တို့ရဲ့အိမ်ဝိုင်းကလေးတွေကိုဝင်လိုက်ကြပါတယ်။ကျွန်တော်တို့ခြံထဲဝင်တော့ခွေးကြီးကကျွန်တော်တို့ကိုစိုက်ကြည့်နေပြီးတချမ်းမှမဟောင်ပါဘူး။ဟဲ့လူကိုရောင်စိန်ဖြစ်ပါမလားလို့ခြေဟန်လက်ဟန်နဲ့ကျွန်တော်ကမေးလိုက်တော့လာတာလာပါကွာဆိုတဲ့သဘောနဲ့လက်ဟန်ပြပြီးကိုရောင်စိန်ကရှေ့ကဥဆောင်သွားပါတယ်။ခွေးကြီးကတော့စိုက်ပြီးတော့ကြည့်နေရကနေတခြားတစ်ဖက်ကိုလှည့်ပြီးတော့ထိုင်ချလိုက်ရင်ငြိမ်သက်စွာဝစ်ပြီးတော့အိတ်နေပါတော့တယ်။ဒါကြောင့်ပဲကျွန်တော်တို့၃ယောက်စလုံးကိုဖိုးမောင်ရဲ့ခြံထဲကနေတရက်တိအလုံး30ခန်းကိုခူးပြီးတော့ခတ်တုတ်တုတ်ပြန်လာခဲ့ကြပါရယ်။ခြံမြင်ကိုရောက်တဲ့အခါရဲမြင့်ကကိုရောင်စိန်ရေထူးတော့အတော်ထူးတယ်ဗျ။ညဆိုရင်တဝုံဝုံအော်နေတဲ့ခွေးကြီးကကျုပ်တို့ကိုမြင်ရင်သားနဲ့
မဟုတ်မဲဘာကြောင့်ငြိမ်နေရလဲမသိဘူးလို့ဆိုတော့ဟာရဲမရအဲ့ဒါငါရုတ်ဖတ်လိုက်လို့ပေါ့ကွာမင်းတို့ကိုဒါကြောင့်ငါပြောတာပေါ့ခွေးမပြောနဲ့ချင်းတော်မကြိုက်စေရပါဘူးလို့ကိုရောင်စိန်ကပြောဆိုပါတယ်ဒီတော့ကျွန်တော်ကလည်းဟာခမ ्या ကဂါရာရွတ်ရအောင်လို့ဘိုးတော်မှမဟုတ်ပဲလို့ဆိုတဲ့အခါဟာကောဘိုးတော်မဟုတ်လဲဂါရာမရွတ်ရဘူးလားကွာအေးဘိုးတော်မဟုတ်ပေမဲ့ငါစီမှာခွေးမကြိုက်နိုင်တဲ့အဆောင်ကောင်းရရရာကောင်းရှိတယ်ကွာဒါကြောင့်မို့လို့ခွေးကငြိမ်နေတာလို့ဆိုပါတယ်ဒီအခါရဲမင်းကဟာဒါဆိုရင်လေကျုပ်တို့ပြေးပါအောင်လို့ဝမ်းသာအားရမျက်နှာနဲ့ပြောဆိုတဲ့အခါကိုရောင်စိန်ကအေးပါကွာနောက်တော့လေပြေးရမှာပေါ့လို့ဆိုပါတယ်အဲ့ဒီညာတော့ကအဖြစ်ပြက်လေးတွေကတော့ရှင်ထိတ်ပျော်မောစရာများနဲ့အံ့ဩမှုများရော့ပြုံပြီးတော့ခူးလာတဲ့တရက်သီးလေးတွေကိုတော့ပျော်ပျော်ပါပါကင်းတဲကိုရောက်တဲ့အခါမှခွဲစားကြပါတယ်ဒီလိုနဲ့ကင်းရက်တွေကုန်ဆုံးသွားပြီးနောက်ထပ်တစ်လခန့်မှာတော့ဒုတိယအကြိမ်ကင်းဆောင်မှုရက်ကြရောက်လာပြန်ပါတယ်ကိုရောင်စိန်နဲ့ကင်းတဲလေးမှာဆုံးပြီးတဲ့အခါရဲမင်းကစကားဆလိုက်ပါတယ်ကိုရောင်စိန်ခမည်းရဲ့ခွေးဟန်ခါရာကအတော်ဆွမ်းသာပဲဗျခွေးကြီးကတုတ်တုတ်တောင်မလှုပ်ဘူးအဲ့ဒီခါရာလေးဘလို့ရခဲ့တာလဲကျုပ်တို့ပြောပြလို့မရဘူးလားလို့မေးမြန်းလိုက်ပါတယ်ဒီအခါကိုရောင်စိန်ကအေးပြောပြတာကတော့မခက်ပါဘူးကွာဒါပေမဲ့အစားကနေပြောပြမှရလိမ့်မယ်ကွာဒီလိုကွာငါငယ်ငယ်တုန်းကအဖေနဲ့အမေဆုံးပါသွားခဲ့ကြတယ်။ဒါကြောင့်ပဲကြီးတော်ဖြစ်သူနဲ့နေခဲ့ရတယ်။ကျောင်းပညာဆိုတာကလည်းသေစာရှင်စာတော့တာတင်ခွင့်ရပြီးတော့ငါရဲ့ကြီးတော်ကတကြီးဥမောင်တို့ရဲ့အိမ်မှာတလောက်တကြက်နဲ့ခွေးတွေကိုထိန်းချောင်းတဲ့အလုပ်ငါ့ကိုလုပ်ခိုင်းတယ်။အဲ့ဒီတကြီးဥမောင်တို့ဆိုတဲ့လူကြီးကခွေးဆိုရင်အလိုမဲချစ်တာကွ။သူ့ရဲ့အိမ်မှာမွေးထားတဲ့ခွေးတွေဆိုရင်အကောင့်20ကျော်အစိတ်လောက်ရှိမယ်။ခွေးအမျိုးအစားဆိုတာကလည်းစုံလို့ပဲကွ။အင်းခွေးအမဲလိုက်ခွေးနဲ့အလှပြခွေးနိုင်ငံခြားမျိုးဆိုတာတော့မှပါသေးတယ်အဲ့ဒီခွေးတွေကိုငါကထိန်းချောင်းပြီးတော့အစာကျွေးခြေသေးကယူဆိုင်ပြုစုပေးတဲ့အခါပေးနဲ့တနေ့တော့ခွေးတွေကိုအစာကျွေးခွေးတစ်ကောင်ကအစာမဲပြီးငါ့ကိုကြိုက်တယ်ငါခွေးကြိုက်ခံရတော့တကြီးဦးမောင်တို့ကမဖြစ်ဘူးမင်းကခွေးတွေနဲ့ရောနှောပြီးတော့နေရတော့ခွေးတွေရံမမူအောင်လို့အဆောင်တစ်ခုပေးမယ်ဆိုပြီးအဲ့ဒီခါရာလေးကိုပေးခဲ့တာလို့ဆိုပါတယ်ဒီနောက်မှာတော့အတန်ငယ်စကားကိုရပ်ပြီးအမောဖြေလိုက်ပါတယ်တကြီးဦးမောင်တို့ဆိုတာကလူဆုံးกว่าလူပေါင်းစုံနဲ့ရင်းနှီးဆက်နွယ်မှုရှိတယ်ပြီးတော့လဲအခုခေတ်မှာဂမ်ဘီယာလို့ခေါ်တဲ့နန်းနဲစမ်းကြဲတဲ့ပညာရပ်တွေကိုလည်းလေ့လာလိုက်စားတယ်သူပေးခဲ့တဲ့ခါရာကလေးကခွေးမကြိုက်နိုင်အောင်ကာကွယ်ဖို့ပေးခဲ့ပေမဲ့တကယ်တမ်းကြာရင်တော့သရဝါတစ်ခေါင်ကိုသရဝါအချင်းချင်းဟန်တာပိတ်ပင်ရတဲ့ကိစ္စဆိုတာကငရဲတော့အတော်ကြီးတယ်။အစကတော့ငါလဲဥမောင်တို့ကြီးကိုကြောက်လို့သာသူ့ပေးတဲ့ခါရာကိုကြက်ထားရတာ။စိတ်ထဲမှာတော့အယုံကြည်သိမ့်မရှိလာဘူး။ဒါနဲ့ပဲတဖြည်းဖြည်းကြာလာတော့ငါလဲဒီခါရာလေးကဘလောက်စွမ်းတယ်လဲလို့စမ်းကြည့်ရင်ကြည့်ရင်နဲ့စွမ်းမှန်းသိလာတယ်။ဒါပေမဲ့ဒီခါရာကဖြစ်တယ်လို့အသုံးချလို့မရဘူး။ဒီကာရာကိုရွတ်တော့မယ်ဆိုရင်အဲ့ဒီတရဝါပေါ်မှာမေတ္တာပွားရင်းနဲ့ဂရိကဝတ်တစ်ခုပြုရတယ်။အဲ့ဒီဂရိကဝတ်ကတော့မိတို့သောတရဝါမှန်သမျှမထိခိုက်မနစ်နာစေလို့မိမိ၏ဘေးရန်ရဲ့ကင်းရှင်းမှုအတွက်အခါခတ်သိအသုံးပြုခြင်းသာဖြစ်ပါ၏လို့သစ္စာပြုပြီးတော့မှဒီကာရာကိုအုံခံပြီးခုနှစ်ခေါက်တိတိရွတ်ရတယ်။အဲ့ဒီလိုရွတ်ပြီးတဲ့အခါမှာတော့မင်းတို့မြင်ခဲ့တဲ့အတိုင်းပဲဘလောက်ပဲဆိုးပြီးတော့ကြိုက်ဖို့ဟန်ပြင်နေတဲ့ခွေးဖြစ်ပါစေ။တစ်ချက်ကြည့်လိုက်ရုံနဲ့ငြင်းကုတ်သွားတော့တာပဲလို့ဆိုပါတယ်ဒီခါရဲမင်းကဟာဒါဆိုရင်တော့ကိုရောင်စိန်ရဲ့ခွေးဟန်ခါရာကခွေးကြိုက်တာတော့မှပျောက်နိုင်တာဗောလို့မေးမြန်းတဲ့အခါကိုရောင်စိန်ကဒါဗောကွာခွေးကြိုက်ခံရတဲ့သူဆိုရင်ရေတစ်ခွက်ကိုခံရင်းနဲ့ဖျားစင်ပေါ်မှာတင်ဖျားရှိထမ်းပေါက်မှာတစ္ဆာတရားဆို၅ဘာတိလခံယူစောက်တည်ပြီးတော့အဲ့ဒီရေခွက်ကိုဂါရာယူပြီးအဲ့ဒီရေမန်းကိုတိုက်လိုက်ရင်တော့ခွေးကြိုက်ထားတဲ့ဒဏ်ရာဟာတဖြည်းဖြည်းတိတိတသားလေးကောင်းလာပြီးတော့ပျောက်နိုင်တယ်လို့ဆိုပါတယ်ဒီတော့ကျုပ်ကလည်းဒီဂါရာကိုကျုပ်တို့ကိုလည်းတင်ပေးပါကိုရောင်စိန်လို့ပြောလိုက်တော့ကိုရောင်စိန်ကအေးတင်ပေးမှာပါဒါပေမဲ့ဟောရီဂါရာကလက်လွတ်စပယ်တော့အစွမ်းမထက်ဘူးကိုချင်းတီလာကောင်းရမယ်သရဝါရီပေါ်မှာမေတ္တာစိတ်ရှိရမယ်ကိုနေထိုင်စောင့်တည်နေတဲ့တီလာသမားရိပေါ်မူတည်ပြီးအစွမ်းထက်နိုင်တာပေါ့
ကာရာရုံရုံနဲ့တော့ထင်သလောက်အကျိုးဖြစ်မှာမဟုတ်ဘူးလို့ဆိုပါရယ်ကိုရောင်စင်းရဲ့စကားဆုံးတော့နိဗ္ဗာန်ရွာကင်းတဲလေးဘက်ကနေရဲများကင်းလဲလာနေကြောင်းအချက်ပေးတန်ချောင်းခောက်တန်းကြားလိုက်ရပါတယ်မနက်ခင်းအာယုံတက်ချိန်ရောက်ဖို့ကလည်းတိတ်ပြီးတော့မဝေးတော့ပါဘူးနှင်းဆက်နှင်းဆက်အချို့တော်မှတစ်ပင်များပေါ်မှာကတ်ခိုပင်တွယ်စပြူပြီးတော့အရေးတက်ကလည်းအဓုအထင်နဲ့တိတ်တိတ်တီးတီးတိုးဝေလာခဲ့ပြီဖြစ်ပါတယ်မိမိတို့ရဲ့ကင်းတဲလေးကနေလဲပြန်မို့အတွက်တန်ချောင်းခောက်လိုက်ပါတယ်ညကတော့မှုံကြီးအေးဆက်ပြီးအိမ်မောကြလျက်ပါပဲကျွန်တော်ကဘော်ဒီဖုံးကြီးချောင်းကလေးမှာနေထိုင်ပြီးတော့ပညာသင်ခဲ့စဉ်ကာလကဖြစ်ပါတယ်ဖိုးကျော်ညွန်းဆိုတာကကျွန်တော်နဲ့အတန်းတူတငယ်ချင်းသူကတော်ရွာလို့ခေါ်တဲ့ဖုံးကြီးချောင်းကလေးနဲ့မနီမိုးကြီးရောက်ကွက်มาနေပါတယ်သူတို့ရဲ့အိမ်ခြံဝန်းကြီးကကြီးမာပြီးအဲ့ဒီခြံဝန်းထဲမှာတော့ကွန်မပြောကြံစတာတွေကိုစိုက်ပျိုးလို့ထားပါတယ်ကြီးမာလာတဲ့ကုတ်ကူပင်ကြီးများပေါ်မှာတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကနေထိုင်ခဲ့ကြတဲ့လင်းဆွေများကတပင်လုံးအပြည့်ပါပဲတောရတောရွာတွေကများသောအားဖြင့်ခွေးကောင်းများကိုသာမွေးမြူလေးရှိပါတယ်ခွေးကောင်းရင်အိမ်လုံးတယ်လို့အဆိုရှိပါတယ်တငယ်ချင်းဖိုးကျော်ညွန့်ရဲ့အိမ်မှာမွေးမြူထားတဲ့ခွေးတွေကဆယ်ကောင်ထက်တော့မနည်းပါဘူးလူစိမ်းတယောက်ရဲ့အနှံ့ကိုရလိုက်ပြီဆိုတာနဲ့အမဲဖြတ်သူတို့ဝိုင်းပြီးတော့လိုက်ကြတာပါဒါကြောင့်လဲဖိုးကျော်ညွန့်ရဲ့အိမ်တဝိုက်မှာလူမပြောနဲ့တခိုးတဝက်တောင်မှရှောင်ရှားကြပါတယ်ဒီနေ့မှာတော့ဖိုးကျော်ညွန့်ရဲ့တငယ်ချင်းများဖြစ်တဲ့ကျွန်တော်တင်ထွန်းထေးဝင်းတို့၃ယောက်သာသူတို့ရဲ့အိမ်ကလေးကိုလိုက်ခဲ့ဖို့ခေါ်ပါတယ်အကြောင်းကတော့ဆရာတော်ကနေသူတို့ရဲ့အဖေကျောင်းတကာကြီးကိုခေါ်ခိုင်းလိုက်တာကြောင့်ပါတင်ထွန်းနဲ့ထေးဝင်းတို့ကကျော်ညွန့်တို့ရဲ့အိမ်ကခွေးများဆိုကြောင်းရွာနီးဖြစ်သူတွေမို့လို့သိထားကြပေမဲ့ကျွန်တော်ကတော့အဲ့ဒီအကြောင်းများမသိပါဘူးဒီလိုနဲ့ကျွန်တော်တို့၃ယောက်ကကျော်ညွန့်တို့ရှိတဲ့အိမ်ကလေးကိုထွက်လို့လာခဲ့ကြပါတယ်나이ဝက်ခန့်တသားစကြခင်းများကိုဖြတ်ပြီးတော့ရှောက်မိတဲ့အခါကျော်ညွန့်တို့ရဲ့ခြံဝိုင်းကလေးကိုလှမ်းမြင်ရပါတယ်ခြံဝင်းကြီးကတော့ကြီးမားကျယ်ပြန့်ပြီးခြံစည်းရိုးကိုတော့ဝက်ခန့်များနဲ့ကာယံထားပါတယ်မကြခင်မှာတော့ချမ်းစီယုတ်ကလေးအနာကိုကျွန်တော်တို့၄ယောက်ကတ်သွားကြပါတယ်။ကျော်ညွန့်ကမိမိရဲ့အိမ်ရှိမှာရှိတဲ့ခြံတကားကိုဖွင့်လိုက်ရင်ပြေးထွက်လာတဲ့ခွေးယုတ်ကြီးကိုကြည့်ပြီးတော့ဟဲ့အောင်လေးနီးရသပိတ်မော်ကိုအမြန်တက်ကြလို့အတန်ကုန်အော်ဟစ်လိုက်ပါတယ်။ကျွန်တော်နဲ့တင်ထွန်းတို့၂ယောက်လူတရက်တသားရှိတဲ့တစ်ပင်များဘော်ကိုအချိန်မီပြစ်တက်နိုင်ခဲ့ပေမဲ့ထေဝင်းကတော့ပြေးချိန်မရလိုက်ပါဘူး။ခွေးယုတ်ကြီးကကျွန်တော်တို့ရှိရာစီကိုတဟုန်ထိုးပြေးလာကြပါတယ်။ကျွန်တော်တို့ဖတ်တွင်နေတဲ့တရက်ပင်များအောက်ကမန်ဖီဟောင်းနေကြရင်ထေးဝင်းစီကိုလည်းကြိုက်ဖို့အတွက်အပြေးထွက်သွားကြတာကိုလှမ်းမြင်လိုက်ရပါတယ်။အစွဲတဖွေးဖွေးနဲ့ကြိုက်ကြတော့မမြင်ဝင်းကိုမမြင်ဝင်တာမို့လို့ဖျားဖျားတာပြီးမျက်နှာလွှဲထားလိုက်ပါတယ်။ခဏကြာတော့မှခွေးတံများကိုမကြားရတဲ့အခါစုံမိတ်ထားတဲ့မျက်စိများကိုဖွင့်ပြီးတော့ကြည့်လိုက်တော့ထေးဝင်းကအရက်မပြတ်ပုံစံမပြတ်နေမြဲတိုက်နေရတဲ့တစ်ပင်ဘောကကျွန်တော်တို့ရဲ့အဖြစ်ကိုကြည့်ဟာဟဲ့အောင်အောင်ကျော်နဲ့တင်ထုံးဆင်းခဲ့ကြလို့အော်ခေါ်ပါတယ်ခဏလောက်ကြာတော့ခြံလေးတွေကနေကြော်ညွန့်အောင်ထွက်လာပါတယ်လမ်းတစ်လျှောက်အဖြစ်ပြက်လေးများကိုပြောပြရင်းနဲ့မင်းကတော်တော်ဒုက္ခပေးတဲ့ကောင်ပဲကြော်ညွန့်ကရုတ်တရက်တစ်ပင်ပေါ်ကိုပြည့်တက်ဆိုတော့ငါတို့လည်းဘာလို့လို့ဘာကံရမှန်းမသိဖြစ်သွားတယ်လို့ပြောဆိုလိုက်ပါတယ်ဒီခါကြော်ညွန့်ကအေးကွာခွေးတွေကပြေးလာတော့လေငါလည်းအံ့အားတင်ပြီးတော့မင်းတို့ကိုအချိန်မီပြောလိုက်ရတာခွေးတွေကတိတ်ပြီးတော့ဆိုတာကလူစိမ်းဆိုရင်တော့တားမရစီးမရအတော်လေးကြိုက်ချင်တာလို့ဆိုပါတယ်ဒီတော့ကျွန်တော်ကလည်းတစ်ပင်မော်ကိုအမြန်တက်နိုင်လို့သာပေါ့ကွာနိုးမဟုတ်ရင်တော့အပြန်မှာ6000တောင်ပါမှာမဟုတ်ဘူးလို့ဆိုပါတယ်ဒီနောက်မှာတော့ကဲဒါနဲ့ဆိုပါဦးထေးဝင်းရဲ့ငါနဲ့တင်ထုံးတို့ကတစ်ပင်မော်ကိုတက်ပြေးပြီမဲ့မင်းကတော့မတက်ဘဲနဲ့ရက်နေတာဘာဖြစ်လို့လဲခွေးကြိုက်မှာမကြောက်တို့လားလို့မေးမြလိုက်ပါတယ်ဒီခါထေဝင်းကငါကငါရဲ့အကြောင်းကိုငါသိနေလို့ပေါ့လို့ဆိုတော့ကျွန်တော်ကလည်းဘာသိရလဲကွာငါတို့ကိုလည်းပြောပြပါအောင်လို့မေးမြလိုက်ပါတယ်ဒီတော့မှထေဝင်းကဒီလိုကွာငါကိုခွေးရမကြိုက်နိုင်ဘူးဘာဖြစ်လို့လဲဆိုတော့ငါတို့ရဲ့အဖိုးဥတာမန်ဆိုတဲ့လူကြီးကငါကိုခွေးမကြိုက်နိုင်တဲ့ခါရလေးတစ်ပုဒ်သင်ပေးခဲ့ဘူးတယ်အဲ့ဒါကြောင့်မင်းတို့ပြေးသွားကြပြီမဲ့ငါကတော့မပြေးပဲဟောဒီကာရာကိုအုံခံပြီးတော့ခုနှစ်ခေါက်တိတိရပ်ပြီးတော့ညွတ်နေတာ
ခွေးတွေကငါ့ကိုကြိုက်ဖို့မပြောနဲ့ငါ့ကိုလည်းမြင်ရောတုံကနေလှဲ့ပြီးတော့ပြန်ပြေးလိုက်တာမှတကြိုးတည်းပဲဟေးလို့ပြောပြီးရှီမောနေပါတယ်ဒီတော့မှကျွန်တော်ကလည်းဟာဒါဆိုရင်တော့ငါကြားဘူးတဲ့ငါတို့ရဲ့နိဗ္ဗာန်ရွာကလေးကကိုရောင်စိန်ပြောပြတဲ့ခွေးဟန်ခါရာဆိုတာဒါလားမသိဘူးလို့ပြောလိုက်ပါတယ်ဒီတော့ထေဝင်းကလည်းဟေးဒါတော့ငါလည်းမသိဘူးလေကွာငါငငယ်တုန်းကငါ့ရဲ့အဖိုးဦးတာမှန်ကြီးကငါ့ကိုသင်ပေးသွားလို့ရှားနေတာလို့ဆိုပါတယ်ကျွန်တော်လည်းဒီတခါကိုရောင်စိန်နဲ့ပြန်တွေ့ရင်တော့အဲ့ဒီအဖြစ်အပျက်တွေကိုပြန်ပြီးတော့ပြောပြရင်းနဲ့အဲ့ဒီဂါရာလေးအကြောင်းကိုလည်းမေးမြန်းရပါအောင်မယ်ဘာပဲဖြစ်ဖြစ်ထေဝင်းကိုမှန်ဖီရင်းနဲ့ကြိုက်ဖို့ပြေးလာကြတဲ့ခွေးကြီးတို့ကတမဟုတ်ချင်းပြန်လှည့်ပြီးတော့ပြေးထွက်သွားကြတဲ့မြင်ဝင်းကိုကျွန်တော်နဲ့တင်ထွန်းတို့နှစ်ယောက်ရဲ့မျက်လုံးထဲမှာအခုအချိန်အထိအထင်ရှားမြင်နေစေပါအဲ့ဒီတော့ကကိုရောင်စိန်ပြောပြခဲ့တဲ့ခွေးဟန့်ဂါရာဆိုတဲ့ဂါရာလေးကအောက်ပါအတိုင်းဖြစ်ပါတယ်ဘူဒီအားအာဒီဘူးဆိုတဲ့ဂါရာလေးကိုအုံခံပြီးတော့ခုနှစ်ခေါက်ရွေရခြင်းမှာပုပ်ဖေနိဝါဒညံတော်ဒိဗ္ဗစကုညံတော်နဲ့အာတဝခရညံတော်စတဲ့ညံတော်တွေကိုပူဇော်တဲ့ဂါရာလေးပါဒီဂါရာတော်လေးကိုအသုံးပြုတဲ့ပုံကတော့ခွေးတမကဒရဝတခေါင်ခေါင်ရဲ့ဘေးရန်ရဲကနေကာကွယ်လိုတဲ့အခါအုံခံပြီးတော့ပူဒီအားဆိုတဲ့အဖွင့်ကားရာကိုခုနှစ်ခေါက်ယူဆိုပြီးအဲ့ဒီချမ်းအဲ့ဒီဝင်းတွေကတစ်ပင်တစ်ခတ်တစ်ခုကိုကျိုးလိုမျိုးထုံးချီထားရပါတယ်မိမိတို့ပြုတဲ့ကိစ္စပြီးမြောက်တဲ့အချိန်မှာအဖြေကားရာကိုအုံခံပြီးတော့ခုနှစ်ခေါက်ယူဆိုပြီးပြန်လဲဖွင့်ပေးရပါတယ်အဖြေကားရာကတော့အာတိပုဖြစ်ပါတယ်ဒီလိုမျိုးပြန်ပြီးတော့မဖြေပေးဘူးဆိုရင်အာဇေးထည့်ထားတဲ့တော်ဝါကအစာစားမရရေတောက်မရဖြစ်တတ်တယ်လို့ဆိုကြပါတယ်ကိုရောင်စိန်ပေးခဲ့တဲ့ဂါရာလေးကခွေးဟန့်ဂါရာလို့ဆိုပေမဲ့လည်းခွေးသားမကအန်ရည်ပြုတ်နိုင်တဲ့ဘဲတရွာကိုမစိုးအာဇေးထည့်ပြီးတော့ဟန်တားနိုင်ပါ रे ဒါကြောင့်လဲဟောရီဂါရာကိုအာဇေးထည့်ဂါရာလို့ခေါ်ဆိုကြပါ रे တကယ်တော့ဒီဂါရာကအတုမဲ့သောဗုဒ္ဓရှင်တော်မြတ်ရဲ့ညင်သုံးရံမှာအောင်တော်မူရရှိခဲ့တဲ့အောင်တော်မူညံတော်သုံးပါးသာလင်ဖြစ်ကြောင်းစာပေများဖတ်ရှုလေ့လာတဲ့အချိန်မှသိရှိခဲ့ရပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနားထောင်ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ